ဒီနေ့ကျွန်တော်သွားမယ့်နေရာကတော့ဗီယက်နမ်ရဲ့သဘာဝအလှဆုံးနေရာတစ်ခုဖြစ်တဲ့တန်ကိုက်ကိုပဲဖြစ်ပါတယ်။အဲဟာဗီယက်နမ်နိုင်ငံမြောက်ပိုင်းနင်ဘင်းပြည်နယ်မှာရှိပြီးတော့ဟနွမ်းကနေကားနဲ့2 နာရီခန့်သွားတဲ့နေရာဖြစ်ပါတယ်။နင်ဘင်းကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့လှေစီးဖို့အတွက်ခုလိုဖယ်ရီကားလေးတွေနဲ့လှေစိတ်ကိုကြိုပို့ပေးပါတယ်ခင်ဗျာ။ဒါကတော့ကျွန်တော်တို့လှေစစီးရမယ်နေရာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့တစ်ကတ်ဝယ်ရမှာဖြစ်ပါတယ်။တစ်ကတ်နှုန်းထားကတော့လူတစ်ယောက်ကိုဗီယက်နမ်တောင်3,900ပေးရပါတယ်ခင်ဗျာ။လေတစ်စီးကိုလူ2ယောက်ကနေပြီးတော့4ယောက်အထိစီးနိုင်ပါတယ်ကျွန်တော်တို့ဝယ်ထားတဲ့လက်မှတ်ကို QR code scan ဖတ်ပြီးတော့ဒီနေရာကိုဝင်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လှေစစီးရမယ့်နေရာဖြစ်ပါတယ်ခင်ဗျာ Bye. See you tomorrow. ကျွန်တော်တို့လှေစထွက်ပါပြီခင်ဗျာတန်ကော့မှာရှိတဲ့လှပတဲ့လေကွင်းတွေကြောက်တောင်တွေနဲ့ရှုခင်းတွေကိုကျွန်တော်တို့နဲ့အတူလှေစီးရင်းနဲ့လိုက်ကြည့်ပေးပါခင်ဗျာဒီနေရာမှာရှိတဲ့ကြောက်တောင်တွေကဗီယက်နမ်နိုင်ငံရဲ့ UNESCO စီးရင်ဝေနာမည်ကြီးနေရာတစ်ခုဖြစ်တဲ့ဟာလောင်ဘေးမှာရှိတဲ့ကြောက်တောင်တွေနဲ့ပုံစံအရန်တူပါတယ်။ဒါကြောင့်မလို့ဒီနေရာကိုမြေပြင်ပေါ်ကဟာလောင်ဘေးဆိုပြီးတော့လည်းတင်စားပြီးတော့ခေါ်ခေါ်ကြပါတယ်။ဘန်ကောက်ဆိုတာတကယ်တော့အလွန်တိတ်ဆိတ်ပြီးတော့တဘာဝနဲ့နီးကပ်တဲ့ခရီးသွားရွာလေးတစ်ခုဖြစ်ပါတယ်။အမတ်တရဓာတ်ပုံရိုက်ချင်တယ်ဆိုလို့ရှိရင်လည်းအခုလိုမျိုးလှေနဲ့ဓာတ်ပုံလိုက်ရိုက်ပေးတဲ့ဓာတ်ပုံဆရာတွေလည်းအများကြီးရှိပါတယ်။လှေစစီးပြီးဆိုတာနဲ့တန်ကိုက်ရဲ့တဘာဝအလှတရားတွေကိုတစ်ခုပြီးတစ်ခုကျွန်တော်တို့တွေ့မြင်ခံစားရမှာဖြစ်ပါတယ်။မြေရီတိတ်တိတ်လေးပေါ်မှာလှေစီးရင်းနဲ့နှစ်ဖက်လုံးမှာရှိတဲ့ကြောက်တောင်ကြီးတွေကတကယ်ကိုအမခန်းရင်သက်ရှုမောပဲကောင်းပါတယ်ခင်ဗျာ။တန်ကိုက်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကတော့3 cave ဂူ3ခုဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဒီ boat trip မှာဂူ3ခုကိုဖြတ်တန်းရမှာဖြစ်ပါတယ်။ပထမဆုံးဂူမြင်ရတဲ့ဂူကတော့ဟန်ကာဖြစ်ပါတယ်။ဒီဂူကတန်ကိုက်မှာအရှည်ဆုံးဂူဖြစ်ပြီးတော့အရှည်129မီတာလောက်ရှိပါတယ်။ဂူထဲကိုဝင်လာတဲ့အချိန်မှာအေးမြတဲ့လူကြီးရဲ့ရေတံလေးတွေရဲ့ကြောက်တောင်အတွင်းမှာရှိတဲ့ structure တွေကတကယ်ကို mysterious feeling ကိုရစေပါတယ်ခင်ဗျာ။ဒီမှာလှေမောင်းတဲ့သူတွေကလှေကို6ထောင်နဲ့မောင်းကြတာဖြစ်ပါတယ်ပထမဂူကနေထွက်လာတဲ့အခါမှာအရှိမထပ်ပြီးတော့လေကွင်းနေနဲ့ကြောက်တောင် landscape တွေကိုမြင်တွေ့ရမှာဖြစ်ပါတယ်အထူးသဖြင့်မေလကနေပြီးတော့ဇွန်လအထိဆိုလို့ရှိရင်ဒီနေရာမှာရှိတဲ့လေကွင်းတွေကအကုန်လုံးကရွှေရောင်တန်းနေပြီးတော့အရန်လှတဲ့ landscape ဖြစ်ပါတယ်ဒါကြောင့်မလို့ photographer တွေအတွက်တန်ကိုက်ဟာ dream location တစ်ခုပဲဖြစ်ပါတယ်ခင်ဗျာဒီချောင်းထဲမှာလှေစီးပြီးခရီးသွားတဲ့ဧည့်သည်တွေနဲ့အငြင်းမပြတ်အစီကားနေပါတယ်ဒီနေရာမှာဟိုတယ်လေးတွေ coffee shop လေးတွေ local restaurant လေးတွေလည်းအများကြီးရှိပါတယ်အခုရောက်လာတဲ့နေရာကတော့ဒုတိယဂူဖြစ်တဲ့ Han Hai ဖြစ်ပါတယ်ဒီဂူကအရှည်60မီတာလောက်ရှိပြီးတော့အတွင်းပိုင်းက limestone rock formation တွေကအရန်လှပါတယ်အခုနောက်ဆုံးရောက်လာတဲ့ဂူကတော့ဟန်ဘာဖြစ်ပါတယ်ဒီဂူကတေးသေးလေးပဲတိတ်ဆိတ်ပြီးတော့အရန်အောင်အေးချမ်းပါတယ်ဒီနေရာမှာတော့တဘာဝကြားရတဲ့အတန်လေးတွေကတကယ်ကိုအဓိကဆွဲဆောင်မှုဖြစ်ပါတယ်ခင်ဗျာတန်ကိုက်ဟာတဘာဝလှတာတွေမကဘဲနဲ့ဒီနေရာကိုရောက်လာလို့ရှိရင် local people လိုက်ကိုလည်းမြင်ရမှာဖြစ်ပါတယ်တချို့ဒေသခံတွေကလှေပေါ်မှာပဲအစားအသောက်နဲ့ဆူဗီနီယာတွေကိုလိုက်ရောင်းကြပါတယ်။ဒါပြင်မြေကမ်းဘေးလေကွင်းတွေမှာလည်းတဲသမားတွေလှုပ်လှုပ်နေတဲ့ရိုးရိုးရှင်းရှင်းတဘာဝကိုလည်းတွေ့မြင်ခံစားနိုင်မှာဖြစ်ပါတယ်ခင်ဗျာ။ဗီယက်နမ်ကိုလာရင်မမေ့နိုင်တဲ့ travel experience တစ်ခုကိုရကြတယ်ဆိုလို့ရှိရင်နေမင်းမှာရှိတဲ့တန်ကိုက်ကိုမဖြစ်မနေသွားတက်ပါတယ်ခင်ဗျာ။